သိရင်တဲလေးတွေပေးပါတဲလေးတွေပေးပါဒီမဲ့ဆိုတော့ဒီလောက်မှတ်တော့လေးနည်းနည်းထူတာလောက်ဆောင်ပေးနေပါလေဒုက္ခိုင်ပါသေပါလေပါတော်ပဲလို့လည်းပြမဲလို့မြဲတည်းရပါတယ်ပြည့်စုံတာကျေးဇူးပါဒီကူပေါ်တဲ့လုပ်ငန်းတွေကခက်ခဲတယ်နည်းနည်းတယ်ဒုက္ခတွေလောက်ဆောင်ပေးနေပါတယ်ဗျာ